ပိုင်းအနေနဲ့အခုလိုပေါ့နော်ကျွန်တော်ပြည်တွင်းမှာခုနဒေါ်လာလိုအပ်ချက်ရှိတယ်ကြာဒေါ်လာနဲ့မှာကြံ့ငွေစားသုံးဖို့ပြောတဲ့တစ်ချက်ရနောက်တစ်ချက်ကကျွန်တော်တို့ဒီပြင်ဈေးကွက်နဲ့အတူကျင်းမြောင်းအောင်သူလိုက်လုပ်ပေးလာတယ်ပေါ့အဲ့တော့ဟိုတစ်ချိန်တော့တကယ်လို့များပေါ့နော်ဒီဒေါ်လာဈေးကဒီလိုမျိုးလှုပ်ချင်ရပြီပေါ့ဘိုးပိုင်းအနေနဲ့ကျွန်တော်တို့ပြည်တွင်းနိုင်ငံငွေကြေးဈေးကွက်မှာဒေါ်လာတန်ဖိုးကိုသူထိန်းချုပ်နိုင်လောက်တဲ့အနေအထားမျိုးရောရောက်လာနိုင်မလားမရောက်လာဘူးဆိုရင်ကျွန်တော်တို့မှာတခြားဘာတွေ impact တွေရောရှိလာမလဲပေါ့နော်အဲ့ဒီပိုင်းလေးလည်းနည်းတော့ဆွေးနွေးပြပါခင်ဗျာဟိုအထိုက်လျောက်တော့သူဟိုထိန်းချုပ်နိုင်နိုင်မယ်လို့ယူဆပါတယ်ဒီဥစားကလည်း it needs a bold step ပေါ့တတိရှိရှိနဲ့ဒီဥပဒေဖောင်တွင်းရနေလုတ်လွတ်ကင်ဖို့လိုပါတယ်ဒီအခုဆိုရင်ဟိုဘာမဆိုဘာဝဲဝဲသူအရင်တော့ဆိုရင်ဒီကြက်ငွေကိုဟိုပေါ့နော်ကြက်ငွေတန်ဖိုးမရှိတာရဲ့ကြက်ငွေပေါ်မှာအယုံကြည်မရှိတာရဲ့ဒါကရှေ့အဆက်ဆက်ဖြစ်လာခဲ့တဲ့ဟိုဟိုငွေကြေးဟိုဟိုဥစ္စာပေါ့ demonetization ပေါ့နော်တရားမဝင်လောက်တာတွေဘာတွေကအစဒါမျိုးလေးတွေဖြစ်လာတဲ့အတွက်ကြက်ငွေပေါ်မှာယုံကြည်မှုမရှိတာလေးတွေပါပါတယ်ဒီကြက်ငွေပေါ်မှာယုံကြည်မှုမရှိတဲ့အတွက်ဟိုဟိုအောက်ခြေလူတန်းစားအစဒီဥစ္စာကိုအယုံကြည်မရှိဘဲနဲ့နိုင်ငံငွေစုဆောင်းတာလေးတွေအစဖြစ်လာတဲ့အတွက်ဒီဒီဟို dollarization ဆိုတာဖြစ်လာပါတယ်ဒီ dollarization ကမပြည့်အောင်လို့ကိုယ်နိုင်ငံကလည်းအချုပ်ချာအာဏာပိုင်နိုင်ငံဖြစ်တဲ့အတွက်ကိုယ်ကြက်ငွေကိုတုံ့ဆွေးရမယ်။ဘာအယောင်းဝယ်ရစဒီဒေသတွင်းနိုင်ငံမှာနိုင်ငံတချို့ပဲရှိပါတယ်။ဟိုဒီဒေါ်လာကိုလက်ခံပြီးဒေါ်လာနဲ့ဟိုဒေါ်လာနဲ့တုံ့ဆွေးနေတာပါ။အဓိကကကိုယ်နိုင်ငံကိုယ်ကြက်ငွေကိုပဲတုံ့ဆွေးဖို့လိုတယ်။ဒီကြောင်းနေရာအစဒီကလေးကြောင်းထားတာအစဟိုဒီကြက်ငွေနဲ့ပဲကြောင်းထားဖို့ဒီကြောင်းလာကတွေဟုတ်တော့ဒီဟိုနိုင်ငံကဗီဇာတွေကအစဒီနိုင်ငံကဘယ်နိုင်ငံမဆိုကိုယ့်ရဲ့ကိုပြည်တွင်းဒီဟိုတုံးဆွဲငွေနဲ့ပဲဗီဇာဘိုးတွေပြေးရပါလေဒါလေးတွေကိုအကုန်လုံးပြုပြင်ရမှာပဲဒီအောင်ပြုပြင်ပြီးတော့မှဒီဒါကြောင့်မလို့ဗဟိုဘဏ်ကလည်းအရေးကြီးပါတယ်ဗဟိုဘဏ်ကဒီမှာရတဲ့ဒီတက်ဆိုင်ရာတန်ယုံနေပါတွေကလည်းသူတို့ရတဲ့ဗီဇာကြေးတွေပါတွေကိုတရားဝင်ပြန်ပြီးတော့ဟိုပြန်ပြီးတော့ repatriate ပေါ့သူတို့နိုင်ငံကိုပြန်တည်သွားပေါ့ဘဟုဘာတစ်ဆင့်တည်ဝင်ပြန်တည်သွားရင်ဒါဆိုဘဟုဘန်ကလည်းဟောဘလောက် data အမှန်ရနိုင်တာပေါ့နော်အခုတော့ data အမှန်ကြီးရပေါ့လဲတော်တော်ခက်ပါတယ်ဒါကြောင့်မလို့အစစအရာရာနိုင်ငံတနိုင်ငံမှာဒီငွေကြေးအဝင်အထွက်ကအစအကုန်လုံးကစနစ်တကျ structured ဖြစ်ပေါ်ဟာကဒီဘလောက်ဝင်တယ်ဘလောက်ထွက်တယ်ဆိုတာအကုန်လုံးကအတိအကျဘဟုဘန်ကသိထားနိုင်မှဟုတ်ဟုတ်ခမန် analysis လုပ်လို့ရတယ် data တွေကို data နဲ့ခမန်းလို့ရတယ် data နဲ့ plan လုပ်လို့ရတယ်ဆိုတော့စနစ်တကျဒီ data တွေမရှိတဲ့အတွက်ဘာဖြစ်လို့ဖြစ်မှန်းမသိပဲနဲ့တဒအပြင် informal trade ကလည်းတော်တော်များပါတယ် informal trade ကြောင့်ငွေကြေးဒီနိုင်ငံခြားငွေကြေးစီးဆင်းမှုတွေဒီဥစ္စာတွေကိုလည်းတည်တည်ချာချာစနစ်တကျဘုသူ့မျက်နှာမှာမထောက်ပဲနဲ့ဟိုပြက်ပြက်တာတာနဲ့ဥပဒေအရာအလွတ်လွတ်သွားမယ်ဆိုရင်အထိုက်လျောက်ဖြည်းဖြည်းနဲ့ဟိုဟိုစနစ်တကျနဲ့ပုံမှန်လမ်းကြောင်းပေါ်တက်လာလိမ့်မယ်လို့ထင်ပါတယ်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ပေါ့နော်ဒီနိုင်ငံသားငွေကြေးစုကမှာမြန်မာကျပ်ငွေတန်ဖိုးကျပြီးတော့အမေရိကန်ဒေါ်လာတန်ဖိုးတက်နေတာကကျွန်တော်တို့ပြည်တွင်းမြန်မာနိုင်ငံရဲ့စီးပွားရေးအပေါ်မှာရောဘာတွေ impact တွေများရှိမလဲခင်ဗျာဟိုဒီဘာမှမြန်မာနိုင်ငံဆိုဒီဟိုအမေရိကန်ဒီပေါ့ဒေါ်လာကတော့အဓိကငွေကြေးသုံးစွဲမှုမှာအမေရိကန်ဒေါ်လာသုံးတဲ့အတွက်အစစအရာသွင်းကုန်မှန်သမျှအကုန်လုံးကဈေးတက်ဟိုဈေးတက်သွားတာပဲသွင်းကုန်မှန်သမျှအကုန်လုံးဈေးတက်သွားတယ်သွင်းကုန်သမျှအကုန်လုံးဈေးတက်သွားတာနေနဲ့ဖြစ်တော့ဒါပေမဲ့ဒီရေနံဈေးတွေပါလေကလည်းကျဖို့ဟိုကျိုကျသွားတယ်ကျပေတယ်လို့ဒေါ်လာဈေးကဒီနိုင်ငံခြားငွေဈေးကတက်တဲ့အတွက်ဒီ transaction cost ဆိုတာပစ္စည်းတစ်ခုကိုတင်ပို့တဲ့နေရာမှာဒီဈေးတက်စီဈေးတွေကမကျသလိုဖြစ်သွားတော့ transaction cost ကဟိုတူဟိုတက်လည်းမတက်ဘူးကျလည်းမကျဘူးဖြစ်နေပါတယ်သူဆိုတော့ဒီအစစအရာရာကကုန်စည်တုံးကကျခြင်းမရှိနိုင်ပါဘူးတနည်းတနည်းငွေကုန်ပို့တဲ့ဟာ transaction မှာကုန်မပို့တာမကျတဲ့အတွက်အခြေခံလူတန်းစားစတော့ကောင်ကဈေးကြီးလာပါတယ်ဈေးကြီးတဲ့ဟိုအကြောင်းကနိုင်ငံခြားကသွင်းကုန်ကတော်တော်များတယ်တွေ့ဒီသွင်းကုန်ပေါ်မှာပဲဒီဒေါ်လာနဲ့ပေးရတော့တမိုးကမြင့်တယ်ဒါပေမဲ့ transaction cost ကတနည်းတနည်းပို့တဲ့အမှာဓာတ်ဆီဒီဇယ်ဈေးကကျပြီးဒီဒေါ်လာဈေးမကျတဲ့အတွက်ဓာတ်ဆီဒီဇယ်ဈေးနဲ့ transaction ကတန့်နေတော့ဒီပစ္စည်းပေါ်မှာတမိုးကမြင့်သွားတဲ့အတွက်လုံးဝ
ဒီတို့ဆိုတော့အခြေခံလူတန်းစာအနည်းနဲ့အများတော့ဒါကို effect ဖြစ်ပါတယ်တို့ဆိုမြန်မာနိုင်ငံရဲ့ဟိုတော်တော်များများတုံးဆွဲနေတာကဟိုနိုင်ငံသားပစ္စည်းတွေနိုင်ငံသားစားတောက်ကုန်တွေကအစဟိုတော်တော်များများကဒီပေါ့နော်ဟိုဆန်တို့ဒီဟိုဟင်းနှီးဟိရွက်ကဟိုဟင်းနှီးဟိရွက်ကလွဲလို့ကျန်နေဟာကပြပကတင်သွင်းနေရတဲ့ဖြစ်တဲ့အတွက်ဒီ trade imbalance ပေါ့ ဟိုတွန်းကုန်ထုတ်ကုန်မညီမျှပါဘူးဖြစ်တယ်အတွက်ဒီတော်တော်လေးတော့ဟိုဟိုပေးဆုံးကြတော့ဒီဟိုထရိတ်မှာလည်းဒက်ဖစစ်ဖြစ်လာတယ်ငွေကြေးမှာဟိုဈေးကွက်မှာလည်းဈေးတွေကတက်လာတယ်တက်လာတော့အခြေခံလူတန်းစားဈေးကြီးပေးဝယ်စားရတယ်ဆိုတော့ဒါလေးတွေဖြစ်လာပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ပေါ့နော်ဒီလက်ရှိပါကျွန်တော်တို့ဒီမှာဒီမြန်မာကျပ်ငွေတန်ဖိုးကျနေတာကမြန်မာ စီပွားရေးဒါမကောင်းလို့မြန်မာစီပွားရေးနှိကွေလို့ဆိုပြီးတော့ပြောစင်နေအောင်မျိုးရှိသလိုနောက်တစ်ခါကလည်းဒီဒေါ်လာတွေမရှိတဲ့အတွက်ကြောင့်လည်းပြောစင်နေတာမျိုးလည်းရှိရပေါ့အဲ့တော့မြန်မာကျပ်ငွေတန်ဖိုးကျနေတာဘယ်လိုကြောင့်တန်ဖိုးဒီလောက်ထိကျနေတယ်ဆိုတဲ့အပိုင်းလေးလည်းတစ်ချက်လောက်ဆွေးနွေးပြပါခင်ဗျာဟိုမြန်မာဟိုကျပ်ငွေတန်ဖိုးကျတယ်ဆိုတော့ခုနကဆိုတော့ပြောထားတဲ့ဒါဒီအမေ
ဒီအခြေခံအဆောက်အအုံတွေကိုမြန်မာနိုင်ငံမှာပြုပြင်ပြောင်းလဲမှုတွေလုပ်တဲ့အခါမှာဒီအင်ဖရာစထရက်ချာဒီအခြေခံအဆောက်အအုံတွေကိုမြန်မာပြည်လိုအပ်ပါတယ်အခြေခံအဆောက်အအုံတွေအတွက်ကိုပြပနေအကုန်လုံးသွင်းရပါတယ်တန်ကြောင်ပြီးလာမြန်မာအဆောက်အအုံပေါ့နော်ဒါတွေကအဓိကအခြေခံအဆောက်အအုံတွင်းပြီးတော့မှာ industrialization US dollar အခုလို့ဟိုဒီလိုအပ်ချက်တွေများလာတော့ဒီ supply and demand အရာဈေးတက်လာတာပေါ့ဒါအဓိကသူတို့ဖြစ်သွားတာပါဆိုတော့ဟိုဘယ်နိုင်ငံမဆိုပြုပြင်ပြောင်းလဲတဲ့ ဟိုလုတ်ကင်ဖို့လဲလိုပါတယ်နှုတ်မဆိုရင်ဒါဘယ်နိုင်ငံမဆိုပါဟိုအင်ဖလေးရှင်းကဖြစ်မယ်ဗီယက်နမ်ဆိုရင်20%ကြော်ကြော်အထိတောင်တက်သွားတယ်ဆိုတော့မြန်မာနိုင်ငံဒီလောက်ထိမသွားသေးပါဘူးသို့တော့ဒါမျိုးလေးတွေဒီဟိုအခြေခံအဆောက်အအုံဖြည့်ဆည်းပေးနေရတာကဟိုနိုင်ငံသားငွေလိုအပ်ချက်ကိုရှိမယ်လိုအပ်ချက်ကိုရှိတဲ့ဟာကိုရဖို့ဟာကဒီခုနပြောသလိုအခွန်အတုံးနဲ့ရဖို့လိုတယ်ဒီ ဒီအင်ဖလေးရှင်းကဖြစ်မယ်ဗီယက်နမ်ဆိုရင်20%ကြော်ကြော်အထိတောင်တက်သွားတယ်ဆိုတော့မြန်မာနိုင်ငံတို့လောက်ထိမသွားသေးပါဘူးသို့တော့ဒါမျိုးလေးတွေဒီအခြေခံအဆောက်အအုံဖြည့်ဆည်းပေးနေရတာကဟိုနိုင်ငံကြီးရင်းနှီးမြှုပ်နှံမှုတွေကိုရဖို့လိုတယ်ဒီ
akon tan tin ne du le si ya akon ya bu a ye ji de a ye ji pi lo da o ya ji a phi di inflation ho pyan thain pi lo ngwe ho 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 di pi tu ban da le ho pyo pyan win ya lo wa ba le di ngwe di da myo ri ho lo chin a phi ne di tai pi ye di inflation ho a thai hlya ho thain lo ya ba le so lo a di ka ga lo ngwe ji ho that pi lo a tit di ma yai pu ne di ta cha ni ne ngwe ji pyan win pu ne di di ho နိုင်ငံရဲ့ဒီဟိုနိုင်ငံရဲ့ကော့ဖာဆိုခေါ်တာပေါ့လေဟိုဘန်ဒါဝင်းဒဲကိုပြန်ဝင်ဖို့အရေးကြီးပါတယ်ဒါနဲ့ပဲသူထိန်းသွားဖို့ပါဒါကိုအမြဲတစေမော်နီတာလုပ်နေရပါတယ်မော်နီတာလုပ်ပြီးတော့ဒါကိုမဖြစ်အောင်လုပ်ပါနောက်ပြီးတော့မှဒီချိန်မှာပါစေအန်အမ်ပလောမန့်ပေါ့ဒီအလုပ်ကံအလုပ်လက်မဲ့မဖြစ်အောင်လည်းပြန်ထိန်းပြီးတော့ညှိပြီးကစားသွားရပါတယ်ဟုတ်ကဲ့ဗျာဟိုတစ်ချက်ရ
Now the saga, the dollar and a paddle of the roof, but blue, they don't need it, so that pine will go on. The girl Tiamu is season, I saw in the angry road in a blue shop pop yet, so that pine will detain. I mean, I see the big game solution. Demanding SCY Boma or Bali, now Tayamu, she damn like me. Do you do that? Pure, throw a little way about it, Lua, the Gilly Cabare. Tell me my name. โอ้เลดีอภเวซีเลရှိပါတယ်ဒီအန်တီမန်နီလွန်ဒရင်းဒီဥစ္စာကိုဟိုထိန်းကုတ်မဲ့အဖွဲ့တွေပါတယ်ရှိပါတယ်ဒါပြုလို့လက်တွေ့သူတို့လည်းလုပ်နေပါတယ်သို့တော်လည်းဟိုကျယ်ကျယ်ပြန့်ပြန့်နေပူးပေါင်းဆောင်ရွက်ပြီးလုပ်ရမယ်အပိုင်းနေတယ်ဟိုနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ပြီးလုပ်ရမယ်အပိုင်းနေနိုင်ငံတကာဘဏ်နေနဲ့ပူးပေါင်းဆောင်ရွက်ပြီးလုပ်ရမယ်အပိုင်းနေဆိုတော့တော်တော်
ဟိုဘက်ဆိုကတော့သူတို့လည်းပံ့ပိုးမှုလိုပါတယ်ညတော့ဒီထောက်လှမ်းမှုလည်းအမျိုးမျိုးလိုပါတယ်ဒီဥစ္စာတွေကတော်တော်လေးတော့ဟိုခက်တာကိုရှိပါတယ်ဟိုဒီနိုင်ငံကြီးတွေတောင်မှလောကကံရတာတော်တော်လေးကိုဒီဇိုင်းမှန်မှန်နဲ့အာယုံစိုက်ပြီးတော့သူတို့ကိုယ်နိုင်ကဒီလူအင်အား intelligence အမျိုးမျိုးနဲ့လောကကံရတာလေးရှိပါတယ်မြန်မာနိုင်ငံကလည်းလုပ်နေပါတယ်ဒီဥစ္စာလေးကိုเนาะဒါပြီးတော့လို့ဟိုလောကကံဘိုးကတော့တော်တော်လေးဟိုခီးရှည်သွားနေရတာပါဟုတ်ကဲ့ခင်ဗျာဒီဗီဒီယိုအခုတော့ချိန်ပေးပြီးဖြစ်ကြပြီးအတွက်ကျေးဇူးများတင်ပါခင်ဗျာကျေးဇူးတင်ပါတယ်ကျွန်တော်လည်း